မင်္ဂလာပါရှင်လူချင်းမင်းတို့ရဲ့တမိုးကြီးမော်ရဲမြင့်ကားတွေနဲ့ရှိုးရမရန်ဒီကြံသေးသောကားများအတွက်ကျိုးမဖောင်းဝါရီထိခိုက်မှုလုံးဝမရှိစေဘဲနဲ့ဂျီပီအက်များကိုတက်ဆင်လို့ရနိုင်ပါပြီ။တီအက်စ်မှဂျီပီအက်တွေအသာချက်တွေကတော့ကားတော့ရလမ်းကြောင်းကိုဂူဂယ်မက်ကမြေပုံအတိုင်းလိုက်ကြည့်လို့ရနိုင်ခြင်း။ပလေးဘတ်6လစာပြန်ကြည့်လို့ရနိုင်ခြင်း။စာရက်တဲ့စနစ်ပါဝင်ခြင်း။ကားအမြန်နှု
အသေးစိတ်နည်းနည်းပြောရမယ်ဆိုရင်တော့လူကြီးမင်းတို့ရဲ့ကားဖင်ညာမှာရက်ခဲ့တယ်ဘယ်လမ်းမျိုးသွားခဲ့တယ်ကီလိုဘယ်လောက်နဲ့မောင်းခဲ့တယ်တမက်အရှိန်နဲ့တမက်ဧရိယာကျော်လွန်ထားတာတွေကိုအက်ဆယ်ဖိုင်နဲ့တကွာအသေးစိတ်ရပို့ထုတ်ပေးနိုင်ပါတယ်ရှင် ဒါကြောင့်မို့လို့ GPS တမက်ဆိုရင်တော့ quality ကောင်းပြီးတော့အမှတ်ခံချက်ကောင်းကောင်းပေးနိုင်တဲ့အပြင်ကုမ္ပဏီကြီးများရဲ့အပိတ်ဂျင်နမှုများစွာရရှိထားတဲ့ TAS GPS ကိုစိတ်ချစွာဝယ်ယူအပိတ်နိုင်ပါတယ်ရှင်